何のビューハーレを用にで여러시고일이시라죠에이리나가리나가오메시다그러다저는နာမည်ကြီးနေတဲ့တင်နာမည်ကြီးခဲ့တယ်ပေါ့နော်အဲတင်ငန်းကြီးတော့ viewer ကိုလုံးဝအဲကျွန်တော်တက်ဖွဲ့တွေ share ပြင်းထားတဲ့ဟာကိုကျွန်တော်တို့ကြည့်ကြမယ်ပေါ့နော်တို့ကြည့်ကြမယ်အဲအဲ့ဒီတင်ငန်းကြီးတော့ viewer ကြီးကလည်းရှေ့ကတက်တယ်ထက်တော့ရှင်နေဆိုးတယ်ရှင်နေဆိုးတယ်ဆိုတာအထက်ထဲမှာရှိသမျှဟာအကုန်လုံးကလုံးဝဘာမှအကောင်းတိုင်းဘာမှမကြံတော့ဒီကောင်းလေးပြန်ယူမယ်ပြန်ယူမယ်ဒါပြောနေတာအဲပြန်ယူမယ်ဆိုရင်တော့မှတို့ဘယ်ဟာကိုယူမလဲဆိုတာတော့ပြောလို့မရတဲ့အချင်းတွေဖြစ်သွားပြီအကုန်လုံးကပျက်စီးတွေကြီးပဲကောင်းတဲ့ဟာဆိုလို့ကောင်းတဲ့အဆောက်အဦဆိုလို့အိမ်သာပဲရှိအဲ့လိုအချင်းတွေမျိုးထိဖြစ်သွားတယ်ပေါ့နော်အဲ့ဒါကြီးတကြည့်ကြမယ်ပြောစရာကြီးလမ်းမပေါ်ကအဲ့လိုဒဲကြီးသွားတာအဲအဲ့မှာခီးတဲ့ကားတွေနဲ့လည်းတွေ့တယ်အဲပြီးအဲ့ထဲမှာကျွန်တော်တို့နဲ့အဲ့လိုမျိုးတိနေတဲ့အဖွဲ့အရာလည်းနှုတ်ဆက်ကြပေါ့နော်အားပြောစရာကြီးမိုက်တယ်ဟောဒီအိမ်တော့နော်ကြံကောင်းအောင်တော့ကိုကြီးတော့တဒါအိမ်ထိလိုက်တော့အိုင်မလုံးဝတပြင်းလုံးတက်အေရီယာကြီးတစ်ခုလုံးလုံးဝဆုပ်ပြတ်တက်အိုင်မကြီးအတကယ်နာမည်ကြီးနာမည်ကြီးခဲ့တဲ့ဟာရောလေခုလည်းနာမည်ကြီးသွားပါလေဘယ်တော့ဘင်းခံလဲဆိုတဲ့ဟာနာမည်ကြီးသွားပါဒီလိုမျိုးကြီးပုံစံမျိုးကြီးနဲ့ဖြစ်သွားရလောက်အောင်ထီကိုတို့တော်တော်အချင်းကြီးဆိုးသွားတာကြည့်လိုက်ကြည့်လိုက်ကောင်းတဲ့ဆောက်တစ်ခုမှမပါတော့မရှိတော့အဲ့မှာရှိမြအပင်ကြီးတွေအကုန်လုံးကိုဒါနောက်လာပြီးတော့တိုက်လို့မရအောင်ဆိုတဲ့ပုံစံမျိုးနဲ့အကုန်လုံးခုတ်ထားပလိုက်တာ။ကြောင်ကြီးရှင်းထားပလိုက်တာ။ဒီကောင်တွေလာပြီးတော့အကာအကွယ်တွေဖုံးကွယ်မှုတွေဘာတွေညာတွေဘာမှလာလို့လို့မရတော့ဘူး။အဲ့မှာကြည့်လုံးဝတင်းကြီးကတော့သူတို့ထက်သားတယ်။ဖေးရစမစောင်းမှမသိတော့ဘူး။လုံးဝဒါတပ်ပတ်လမ်းနေဆိုရင်ခိုင်ပါလုံးဝကွန်ကရစ်တွေနဲ့အပြင်ဒါကြောက်သားတွေကတ္တရာတွေအဲ့လိုမျိုးတွေကြီးပဲလှုပ်ထားတာဆက်သွေးမြောင်းနေဆိုလည်းရှေဆက်တင်နေပါတူးထားတာပေါ့နော်အာဒီပါတော့ပါချစ်နေနေမတူးလဲအပါတို့ပြောတော့ဒီမျိုးပြောပါဟာကြီးလာလိုင်းမှာပြောတော့ဝါရီပြန်ဝင်ပြီတော့ပါလျှောက်ပြောလူလူပြောပြောတော့ကြတော့ဘုံမတွေဘုံမတွေဘုံမတွေစစ်တက်လို့ပြီးတွေမင်းတို့ဒါတရားကြီးတော့ပြူပါကြီးတော့တရားကြီးတော့ပြူပါကြီးပါပါလေစစ်တပ်ကပြန်ပြီးတော့နေရာယူထားပြီလို့ပြောတာပေါ့နော်ခုမြင်တဲ့အတိုင်းပဲဒီမှာဒါတူတက်ဖွဲ့တွေဟုတ်တော့ယာကြီးနော်ဒါကြိုက်လို့ဝင်ထွက်သွားလာနေလို့ရတဲ့နေရာဖြစ်သွားပြီဘာမှစစ်ခွေးမရှိတော့စစ်ခွေးကင်းစင်လုံးပြောရှင်လုံးပြောရှင်အဲစစ်ခွေးကင်းစင်ဖြူဟာတခွေလုံးဝအဲ့မှာကြည့်လိုက်ဘာအကုန်ဘာမှမကြံတော့တာအဲ့မှာအရှိမြအဆောက်ဦးဘယ်ဟာဘယ်ဆောက်ဦးကဘာဆောက်ဦးမှန်းတော့မသိတော့ဘူးအဲ့လိုမျိုးဘယ်ဟာရုံးကန်းလဲဘယ်ဟာတရင်ရုံးလဲပေးရပါတယ်လေဘာမှကိုမသိတော့အဲ့လိုမျိုးကိုဖြစ်သွားတာဒါပေမဲ့အဆောက်အဦတွေအကုန်လုံးကအခိုင်အမာတွေကြီးပဲနော်ဒါဟောဒီကေဘိုးလို့မဆိုင်ဖြစ်တော့ဒီအဆောက်အဦကိုကျိုးရှာလို့ဖြစ်သွားဖို့မောင်ခိုလှုပ်တရားမဝင်လှုပ်တွေလှုပ်ပြီးတော့ရထားတဲ့ဟာတွေ ਨੇ ဒါဟိုက်တာဟိုက်တာဝိုင်းတာဟောဒီကနေ့တော့ကျဲတယ်ဘာမှမကျန်တော့အားရဆရာကြီးနေ့တော့ပဲတောက်လျှောက်ကျဲတယ်ဘူးအလောက်ကဘယ်လိုရှာမလဲ။ခိုင်မာလို့။အဲ့ဒါတက်ပြီ။တပင်ရလာချိန်ရဲ့။ဒါကောင်းတဲ့ဆောက်ဦးလေးတခုတွေ့တာ။ဒါလဲဆိုဘန်ကာရော။ဒါလေးထီထီလေးကြံခဲ့လဲအဲ့ဘောမှာတက်ပြီးရထား။အမှတ်တမ်းလေးပါလေယူခဲ့ရသေးတယ်။ဟုတ်ကဲ့ခိုင်နေပြီ။ဒီနန်းကြီးတော့ဘယူဟာလေးကိုရောက်နေတယ်။ပြောတော့စစ်ခွေးလေးရှိတယ်ဆိုအင်းဒီနေ့ဒီနေ့ကောင်းမရှိတယ်နေနေကြပြီဆိုဟိုလှုပ်လာမတရားစကားလေးလှုပ်လာမတရားစကားလေးတော့ဒါဒီအကြီးကြွားအောင်ထီကိုဒါဆိုတကယ်ဆိုအခိုင်အမာကြီးလေနော်ဟုတ်တယ်ဒီမှာဘန်ကားတော့ဒီလိုကြီးနဲ့ဟုတ်ကျွန်တော်တကယ်တအားမှဒီနေရာကိုမရောက်ခဲ့ဘူးအပေါ်ကနေဒါနှစ်ထပ်ဘန်ကားတော့ဒီနေရာနေဆိုရင်ဒီလန်ဒလန်တော့ဟိုမှာမြင်နေရတယ်ဒါပေး30ဝင်းကျင်တော့ဒီအပေါ်ကနေဆိုးမိုးပြီးတော့မြင်နေရပြီးတော့မှာနော်တကယ်တော်လိုင်းရန်သူလာမယ်ဆိုရင်ကြိုပြီးတော့တီးနိုင်တဲ့ပုံစံနေတိတိဆောက်ထားတာတော့မှာငါးဤပိုင်းတွင်းမှာတက်တာပြောက်ပါအညာခံလိုက်တယ်လက်နဲ့ချအညာခံလိုက်ပြီးတော့မှာဟုတ်တယ်နော်
လူရလူကြောင်ကိုပြေးသွားတဲ့စစ်တပ်ကနိုင်ပါပါလို့ပြောတဲ့ထွန်းထွန်းမင်းလားထွန်းထွန်းလက်လားအဲအဲ့ခွေးအုပ်ချုပ်ခဲ့တဲ့နေရာအခွေးအုပ်ချုပ်ခဲ့တဲ့နေရာဒါဘုံဒီမှာကြည့်လိုက်နော်ဒါကွန်ကရစ်လမ်းနေဒါကတ္တရလမ်းနေဆိုတာဒီဘန်ကာထီတော်ရောက်တဲ့ဟိုအထိလောက်ထားတာနော်ဒါတပ်ပတ်လေလမ်းဆိုတာဒါဒီလိုမျိုးဟာရှာရှာပါပါကတ္တတက်လုံးအပြည့်ကိုဒီလိုမျိုးခင်းထားနိုင်တယ်ဆိုတာတကယ်ရှာရှာပါပါခုတော့တန်းစီဝင်ကြီးလည်းမရှိတော့ငိုပြီဟိုမှာတော့ဟာကျွန်တော်ကတော့သူတို့တွေရှိနေတယ်ဆိုလို့လာကြည့်တာပေါ့နော်သူတို့တွေမရှိတော့ကျွန်တော်တို့ပဲရိုက်ခဲ့လိုက်ရတယ်โอสเกียวาโอสเกียวาเคลียร์จะยောက်ได้ล่ะว่ะเอ้ยีโกเรดิโลนี่ล่ะคอเวอร์ไซน์ลีเอาไปเออพวกไก่ลงเลยพวกไก่ลงมันที่อยู่นะว่ะกองขาအင်းဒီနေ့အတိုင်းပဲဒါတော်တော်လေးကိုဒါပြိုပြဲဖြစ်ပြီးတော့ထောက်ကွာသွားရတဲ့နိုင်ငံကြီးတော်ပြူပါကြီးဖြစ်ပါတယ်။ဒီရန်ပြောရင်နေရာကိုသူတို့ကပြန်ပြီးတော့ဖုံးဖို့နေပြီးတော့ပြန်ပြီးတော့ဝင်ရောက်နေရာယူနေပြီးတော့တကယ်ပြောရင်အဲ့ဟာမဟုတ်ဘူးဆိုတာဒီစာအုပ်တွေကိုကြည့်ရတယ်တည်တယ်ပေါ့နော်။အနားတော့တက်မရပါဘူး။နားတော့တက်မရဘူးနော်။ပြီးရင်ဟိုပါလေဒီစာအုပ်တွေနဲ့သူတို့ကဘယ်နှသွားနေပါလဲ။အဲလို့သွားရင်နားကြရအောင်ကျိုးသားလိုက်ပါအောင်10နှစ်အောင်10နှစ်တော့မရအောင်။ဒါ10နှစ်10နှစ်တော့မရအောင်ဘူးနော်။နော်အဲ့တော့ဒါဒီတော့ viewer ဆိုနာမည်ကြီးပေါ့နော်။အဲ့ဒါနာမည်ကြီးနာမည်ကြီး။အဲ့တော့သူကပြန်လို့ရှင်နေတယ်။ဟမ်တကယ်ကိုတပ်ပပတ်လေးတယ်ဆောက်ထားတယ်။အဲ့အထိုင်းမှာလမ်းနေရာစာအများကြီးပေါ့နော်။ဆောက်ဝေးဆိုနေတော့ပေါ့။ဒီတော့ဒါတွေအခုမှတင်ပြနေခုတ်လိုက်တော့နော်။ဟုတ်တယ်။အမှန်တကယ်ကဒီနေရာကဒါဂျုံနဲ့ကျဲမဲ့ဆိုတော့တော်တော်ခက်ခက်ခက်ကြီးရတယ်။ခက်ခက်ပြီးအပင်ကြီးတွေကြီးပဲရှိတယ်။အပင်ကြီးတွေပဲရှိတာ။ဒီဘန်ကားလေးဆိုရင်နှစ်ဖက်ဘန်ကားလေးကွန်ကရစ်ဘန်ကားလေးခိုင်မာလေးပေါ့နော်။အဲ့တော့ကျွန်တော်ကြောင်ကျန်ရအောင်ဒီလအတွင်းခါလေးလောက်တာအခုဘယ်နှလားဖြစ်သွားလဲအခုတော့မှဘယ်နှလားရအောင်ဖြစ်ပုံမလဲတော့အခုဒီတော့ကတ်မရဘူးအားကြီးစိတ်မကူးနဲ့တော့တသက်စိတ်မကူးနဲ့တော့ဒါကြီးတို့10နှစ်10နှစ်ကျိုးလာတယ်ဟုတ်ကဲ့နော်ဒီမှာဒါကခဲ့တယ်နော်ကခဲ့တယ်10နှစ်ကျိုးလာတယ်ဟုတ်မရဘူးဒီမှာအဲဒါကျောင်းဒါရရှိတာပဲပေါ့နော်ဒါ14ရာလုံးဝဒါကြီးဆိုလဲခိုင်မာစာအုပ်ကြီးပဲဒါမြင်တဲ့အတိုင်းပဲဒီကဲဘုံမခိုင်မာကြီးဆိုအကျေကြီးအဲဟိုဘက်မှာဆိုရင်ဒါရရှိနေဖို့အတွက်ကိုရရှိအခန်းနေရာစာပါတယ်ပေါ့နော်အဲ့ဟာရှိတယ်လေအမအဆိုင်ဘုံမှာဟင်းဒီဟင်းယောက်ကအမစလုံးပေါင်းမားနေတယ်အမတိုင်းစင်ဌာနချုပ်ကထုတ်တဲ့ဟာလေဟုတ်ကူစားကူစားကဘာမှမရှိတော့ဘူးအမအမအမကြည့်လိုက်ဟင်းဒီဟင်းရွတ်ဟင်းဒီဟင်းရွတ်များအားတော့နော်တကယ်ကောင်းနေတကယ်အဲ့လိုဟာမျိုးထုတ်ရဲတယ်မစစ်လားမစစ်ဘူးလားမသိပါဘူးဒီကစားဖို့လည်းဟင်းဒီဟင်းရွတ်တွေကတ်တာတဲ့ဈေးနှုန်းနဲ့ရောင်းချပေးမယ်ဆိုတော့ရောင်းလာကြည့်ကြဒီမှာမြင်နေရတဲ့အရာတော့ဒီအားတွေပဲမြင်ရတယ်ပေါ့နော်။ဘာမှဘုဒ္ဓနာမရှိတော့ပါဘူးပေါ့နော်။ဘာမှရိုးဒိတ်နေ။ရှိရတာဒိတ်နေတာ။ဒါရှိတိုင်းကအဲ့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 မှာကျွန်တော်နည်းပြောစရာရှိရပါတော့။ကျွန်တော်တပ်ဖွဲ့တွေကအဒီလိုနေရာတွေမှာသွားပြီးတော့တိုက်ခိုက်ချိန်မုံပြီးတော့ဒါကျွန်တော်ပစ္စည်းတွေပါလေဒါကျွန်တော်တပ်ဖွဲ့အတွက်အသုံးဝင်မဲ့ဖိုးတံပစ္စည်းတွေလက်နက်ခဲရံနေတဲ့ကြပြုတ်ကြတယ်ပေါ့နော်။အဲ့ကိကစနေဆိုရင်ရတာတွေအများကြီးပဲ။အဲဂျိတ်ခါတွေလည်းရတယ်ပေါ့နော်။အဲပြီးတော့ကျတော့ဒီကျွန်တော်ဒီစားနပ်ရိက္ခာအတွက်ကိုကျွန်တော်ကမွေးထားတဲ့ဝက်တွေပါလေအစားရတာပေါ့နော်။အဲကျွန်တော်သွားတဲ့အချိန်မှာဆိုကျွန်တော်စီရအဖွဲ့တွေပြောကြတယ်။အဲဒါဘယ်ကတင်းလာတဲ့ဝက်ကြီးလေးပေါက်နေပြီလို့ပါအဲအဲ့လိုမျိုးတွေအစားရှိတယ်ပေါ့နော်။အဲကြအဲ့လိုနေရာမျိုးတွေရောက်ပြီဆိုတဲ့ခါမှာကျွန်တော်ကကျွန်တော်တို့အဖိုးတန်တာယူတယ်။အဲပြီးရင်ကျွန်တော်ဟိုဟာဖြစ်လို့မရတဲ့ဟာတွေဆိုရင်ဒါပျက်စီးဆုံးရှုံးတဲ့ဟာတွေဆိုရင်ကျွန်တော်ဖြည့်ဆည်းခဲ့တာမျိုးတွေလည်းရှိတယ်ပေါ့နော်။သူတို့ပြန်သုံးလို့မရအောင်လုပ်ခဲ့ရတယ်ရှိတယ်။အဲရှိတယ်ဆိုရင်ဒါအနေချင်းပေါ့။ဒါပေမဲ့အဲ့လိုမျိုးလုပ်တဲ့ theme မှာကျွန်တော်တကယ်ကိုလေးစားရတဲ့တော်လိုင်းတက်ဖွဲ့တွေရဲ့အပြုတ်မူလေးကျွန်တော်တွေ့တယ်ပေါ့နော်။အဲ့ဒါကကျွန်တော်ဒါအရာရှိရိတ်တာအခန်းတွေမှာကျွန်တော်လိုက်ကြည့်တဲ့ခါမှာ
ဒါဗုဒ္ဓရုပ်ပွားတော့ဒါဒီစင်းနုတော်လေးရုပ်ပွားတော့လေးပေါ့နော်အဲ့ဒါလေးတွေ့တွေ့တော့အဲဥစ္စာလေးတွေကိုကျွန်တော်တက်ဖွဲ့တွေကဟိုကျွန်တော်ရောက်သွားတဲ့အချိန်မှာပဲအဲဥစ္စာလေးတွေသွားအမြင့်တနေရာလေးမှာတင်တင်ထားတယ်ပေါ့နော်ဇပွဲလေးဆိုဇပွဲလေးဘရင်းပေါက်ပေါင်လေးဆိုဘရင်းပေါက်ပေါင်လေးအဲအဲ့လိုမျိုးလေးပေါ့နော်အထွတ်မြတ်ထားရရမယ့်ဟာမျိုးတွေကိုတကယ်သူတို့လုံးဝဘာမှဖြည့်ဆည်းပြတာမျိုးမလုပ်ဘူးပေါ့နော်မလုပ်ဘူးအဲတဖက်ကဝါရဖြတ်နေတယ်လို့ဟာမျိုးတွေမဟုတ်ဘူးဆိုတာကိုပြောစီချင်တာဒါတွေကကျွန်တော်တို့ရောက်တဲ့အချိန်ကျမှကျွန်တော်ကဒါဒီလိုလောက်ပါလားဟိုလိုလောက်ပါလားဆိုပြီးတော့စီစဉ်ပြီးတော့လောက်ကြံပြီးပြောတဲ့ဟာတွေမဟုတ်ဒါတကယ်ကျွန်တော်ရောက်တဲ့အချိန်မှာကျွန်တော်အဲ့ဒါလေးသတိထားမိတယ်ပေါ့နော်အဲ့ဒါလေးကတော့တော်တော်ကျွန်တော်တက်ဖွဲ့တွေအတွက်လေးစားစရာကောင်းတဲ့အပြုမူပေးပါနော်ဒါကျွန်တော်တို့ကမပြောမှတော့ကျွန်တော်ပြင်ဆင်ထားတယ်အခုမှဖြစ်ဘူးဒါကျွန်တော်တို့တော်တော်လေးတက်ဖွဲ့တွေရှင်းလင်းပြီးတဲ့အချိန်မှာဒီလိုပြားရုပ်ပွားတော်လေးတွေကိုဒါအမြင့်တနေရာမှာတော့ပြင်ပြအောင်ပြန်ပြီးတော့ထားပြီးကြရအောင်နော်ဒီတက်တဲ့ဘက်ကဘာမှဟုတ်နော်အော်တော့ချောကန်ဒီပေါ်လေဒီသားကိုကောင်းနေခါလေးအတော့ပေါ်လေဟုတ်တော့အဲ့ဒါကိုအဲ့ဒါပြင်ဟိုဒီနေရာကလေးလို့ဟာအဟိုးပါပဲဒီလောရာကတင်းချပြောနော်ဆက်ကြီးတင်းချအောင်ပွားတဲ့ဖွင့်ကြံရဲ့ပြန်ပါဒီမှာဟိုကူကူဖဲလို့ကြံရဲ့ပါလေဒါတော့ရှင်းအောင်ပြည့်တာအများကြီးကြည့်ကြအောင်နော်အဲ့ဒီစာရရှိရပါဘူး။ဒါဒီနောက်နိုင်ငံတွေဘလော့စ်စာဆောင်ပြီးနေလဲဆိုတော့ဒါဆောင်းသားပြီးတော့တော်လိုင်းအင်အားစုတွေဒါတိုက်မဲ့အခြေကိုလက်ရည်ခံတော့နေရပါ။ပြီးရင်ဒါလည်းပြင်းပြင်းဒိုးပါပြီ။ဒိုးဒိုးပါဒါဘူး။ဒါဖဲတယ်ကွာ။ကြောက်နော်။ဒါတကယ်ပြန်ဖို့ပါလေ။ဟိုဝေးတာခတ်တာပြောင်းရင်ချက်ချင်းရေးယူခံရတဲ့ဟာနော်ဒါဒါကောင်းသွားဘူးဒီကောင်းသွားဘူးချက်ချင်းသွားလို့ဆိုတော့ဟောတာပေါ့နော်ဒါဒီတောက်ပြပြီးတော့ဝယ်နေဆိုရင်အဲဈေးပိုကြီးတယ်ဈေးပိုကြီးတယ်အကတော့မှမင်းလာတော့မှသွားဝယ်ဒီထဲဈေးပိုတယ်ဒီဘားတော့5000ပဲအဲ့လိုအဲ့လိုဖာမျိုးတွေပေါ့နော်ဒါကအခုပြအဲ့ကောင်ပေးကြပြီပေါ့နော်အဲဒီဥစ္စာပြောင်းရင်ဆိုချက်ချင်းရေးယူဖို့အတွက်လုပ်ထားတယ်ဒီရင်တော့6လအခုတစ်နှစ်လားမသိပြန်ပြောင်းထားတယ်ပေါ့နော်ဒါဆိုလဲဒါတို့အနေနဲ့ဆိုရင်ဒါသင်ရရမယ့်ဟာမျိုးပေါ့နော်အဲ့တော့အဲ့လိုဟာမျိုးတွေတော့ဒါတို့တွေကြံခဲ့ပြီးတော့ပြေးရသွားရတယ်ဆိုတော့ကြတော့လောက်တော့အချင်းနေဆိုးနေတယ်ဆိုတော့အသိသာပြေးတယ်ပေါ့နော်ဒီရတရတဲ့တကယ်တမ်းကြွရင်စစ်တပ်ကတို့ကိုလှုပ်ရှားထားတဲ့ဟာတစ်ခုပဲပေါ့နော်တကယ်တမ်းတော့ဒါလေးပြပြီးတော့ပြောနေတယ်လေဘာမှအတုံးမဘူးပြီးဈေးပိုကြီးတယ်ပေါ့နော်ခုနလိုဒါဘုံပြောဆိုမိသားစုမှာတောက်ဝင်ပူပြတတ်တာလေပေါ့နော်အရာကြီးနားလေတော့ဘူးတော့ခဲ့တာတော့ပါပြည်သူတို့ကနှိမ့်ဆက်နေတာပေါ့နော်အာသူတို့တွေအနေဖြစ်မှဒုက္ခရောက်မှကြတော့ရဲစောက်ကြတဲ့ကောင်တွေပေါ့နော်ဟိုအဆောင်တွေလက်ခွဲတွေအင်းအိုင်တွေရတရားတွေဗေဒင်တွေပေါ့နော်အဲဒါမျိုးတွေအစရဲယုံကြည်တဲ့စံဖတ်စစ်သားတွေဖြစ်ပါတယ်တကယ်တကယ်လည်းဒါတွေကသူတို့တွေအသုံးဝင်မှာမဟုတ်ဘူးပေါ့နော်ဘာလို့လဲဆိုတော့အာသူရဲ့လောရက်ကပဲဆုံးဖြတ်ပေးရပါတော့နော်အဓိကတော့သူတို့တွေကမကောင်းမှုလို့ရတဲ့ကိုဒါလေးနဲ့ဖုံးကွယ်လို့ရမယ်ထင်တာပေါ့နော်တကယ်ကိုကိုကျင့်သီလတိတ်ခါကောင်းတဲ့သူတွေအတွက်ကျတော့ဒါတွေကအဆောင်တစ်ခုအနေနဲ့သုံးဝင်နေဆိုရင်တော့ဗျာမဲ့စစ်သားရဲ့အနေနဲ့ကတော့ဒီလိုဟာကြီးကြိုက်တဲ့ဟာဆောင်ပေါ့နော်အခုဆိုရင်ဖမ်းမိလိုက်ရင်သူတို့စီကအဆောင်လက်ခွဲလဲတာမဟုတ်ဘူးပေါ့နော်အဲ့လိုဟာမျိုးတွေကအစားသူတို့အတွက်အသုံးဝင်တော့ပါဘူးအဲ့လိုဟာတွေဆောင်ထားရင်တော့ဖမ်းခံရတယ်ပြင်းခံရတယ်ဆိုတဲ့အနေအထားမျိုးတွေဖြစ်နေပြီပေါ့နော်အဲ့တော့ဒါလေးဆိုရလဲသူတို့တော့လကားပါဘူးဒါပေမဲ့သူတို့အရန်ကြောက်တယ်ဆိုတော့သိနေပြီဒီမှာတမိုးရှိကြပါပြည့်ကြပါ။မာတိ။တမိုးရှိကြပါပါမအောင်ရှိတာ။အကုန်လုံးတော့တော့ဝါရကျိုးတော့မှအထဲမှာကြီးကြောင်းတော့မရှိဘူး။အထဲမှာဝါရတော့မပါတော့။ကြီးကြောင်းတော့မပါတော့။ဆင်းမပြေဖြစ်ဖြစ်ကြတာ။ဘာမှလည်းမထား။ဟုတ်ကဲ့။ဆင်းပြေပါ့မယ်။ဘာမှလည်းမထား။哦繼續點嘛的好啊我沒變了可能巴蘇巴馬沒搶變了自己弄弄貼的哈利過出來哎別怕菜那個錯他們來了弄地下馬搞到了我想去哦好地馬來下都沒有馬打都打打搞的路馬睡著了睡著掉了開門ကိုကြီးသားပါလေဒီလိုပျက်စီးတွေလည်းပါတယ်လို့မိုက်လိုက်တာမိုက်လိုက်တာငါသားရာထွက်လာဟင်ဘယ်ကောင်နေရောတော့စစ်တပ်ကအဲ့လိုသူလားဘွဲရားတဲ့ကောင်တို့ပါဆိုတော့အဲ့လိုကောင်မျိုးရားဟုတ်လားစခန်းကုန်းတက်သိန်းနေအဲ့လိုအိတ်ပြောနေခဲ့တယ်န
ဆကောင်းဝေးကုန်သွားပြီပေါ့နော်ခွေးတွေဆုတ်သွားပြီဆွဲချိန်မှာတက်လာတဲ့အချိန်မှာကိုပေါ့နေကြံနေကောင်ကြံတည်တဲ့ကောင်တည်အဲ့လိုမျိုးချိန်ကြရင်ပေါ့တက်လာတယ်တည်တဲ့လူတွေလည်းတည်နေတယ်တည်တဲ့ကောင်ဆိုရောချလာတည်အောင်လားအဲကျွန်တော်တို့ဘလို့တက်ရတာသူအဖြစ်မှန်စုံစမ်းလို့လည်းမရဘူးလေအကုန်လုံးသေးကုန်ပြီ။အင်းဟာတယောက်တည်းကြံခဲ့တာဘလို့တော့ဟိုဟာဖြစ်ခဲ့တာ။အင်းတက်လာတော့မှဂျိုးပေါင်နေဆိုရင်ရေစည်းနဲ့မျောပါသွားပြီ။သူစကားသူပြန်တက်လာ။တက်လာတဲ့အချိန်မှာစကားမရှိတော့ဘူး။အဲအချိန်ကျတော့ကောသူစကားသူတက်ဘာဖြစ်သွားလဲပေါ့။အဲအဲစစ်ကူတွေရောက်လာကြတော့ဒီကောင်တယောက်တည်းကြံခဲ့တယ်ပေါ့။အဲခံကြတယ်ပေါ့။အဲ့လိုကောင်ပြိုးတဲ့ရတဲ့ကောင်တွေရှိတယ်။ဘာမှမတက်ရပဲတဲ့စစ်တပ်ကကောင်တွေစောက်တယ်။အင်းအဲကျွန်တော်တို့အဲ့လိုသွားနေတဲ့တောတွင်းမှာပဲကျွန်တော်တက်ဖွဲ့နေအဲအချမ်းဖက်စစ်တပ်ကအောင်စီရအောင်စီရစစ်ကြောင်းပါအဲအဲစစ်ကြောင်းနဲ့တိုက်ပွဲတွေဖြစ်နေတဲ့အချိန်ဖြစ်တယ်ပေါ့နော်အဲကြောင့်မို့အဲပြစ်တန်ခတ်တန်နေလက်နေကြီးတန်နေရတော့ရှောက်ကြားနေရပေါ့နော်အဲကစောကွာကျောင်းလိုလိုက်ပို့လိုက်သူကအဲ့ထဲကနေညွန်ကြားလိုက်အဲအဲ့လိုမျိုးကြီးလုံနေရပေါ့အဲတကယ်လည်းကျေးဇူးတင်ရပါတယ်ဒါတွေမှတ်တမ်းတစ်ခုအနေနဲ့ပေါ့နော်တမိုင်းမှတ်တမ်းတစ်ခုအနေနဲ့ရဖို့အတွက်ကိုသူအများကြီးကူညီပေးရပေါ့နော်အဲကြောင့်ဘလို့ပဲဖြစ်ဖြစ်ကျေးဇူးတင်ရတယ်ပေါ့နော်မအားမလက်တဲ့ကြားတွေအားမလုပ်ပေးရတော့ချို့တိရတဲ့အကြောင်းအရာတွေဆိုရင်အများကြီးပဲအရန်ဟိုစိတ်ရတက်ကြစရာကောင်းတယ်ဗောနော်ဘာလို့ဆိုတော့အဲ့ဒီဟာတွေကနေပြီးတော့ဒါတို့ viewer တခုလုံးစုံပြီးတော့ထွက်ပြရပြီဆိုတဲ့အချိန်မှာလက်နက်တွေပါတယ်အကုန်လုံးလုံးဝအဲ့လိုဖျက်ဆီးခဲ့တာတွေရှိတယ်လွတ်ပစ်ခဲ့တာတွေရှိတယ်ပြီးရင်အဲ့လိုလုံးဝဒီအိမ်နာချင်းတွေတဲပါချာဗောနော်အဲ့လိုမျိုးလက်နက်ကြီးပြောင်းနေပါတယ်ဆိုအဲ့လိုမျိုးပစ်ထည့်ခဲ့တာတွေကြီးစံနေပါတယ်အဲ့လိုမျိုးတွေပစ်ထည့်ခဲ့တာတွေအဲ့လိုမျိုးပုံစံတွေတောင်ရှိတယ်ဗောနော်လုံးဝကိုဝေယုံသုံးကားနဲ့ဗျာဒီလားပြောရရင်တော့အဲ့လိုစနစ်တကျဆုပ်ခွာတဲ့ပုံစံမျိုးမဟုတ်ဘူးဖီယိုဖီယဲနဲ့ထွက်ပြေးရတဲ့အဆင့်မျိုးတွေပေါ့နော်အဲ့လိုအဆင့်တွေထိရောက်အောင်ကိုကျွန်တော်တက်ဖွဲ့တွေကပြင်ခဲ့ကြရတယ်ဆိုတော့ဒီဗီဒီယိုလေးမှာဒါသိစေချင်လို့ပြောပြတာဖြစ်ပါတယ်ပေါ့နော်နောက်ဗီဒီယိုကြရင်ဒါကျွန်တော်ရဲ့တက်ဖွဲ့တွေရဲ့နေမှုထိုင်မှုတွေသူတို့ရဲ့မြေပြင်မှာတကယ်လောက်ကင်ဆောင်ရွက်နေတဲ့အခါဘလို့အခက်အခဲတွေဒါကျွန်တော်မြင်ခဲ့ရတော့ပေါ့နော်သူတို့အခက်အခဲတွေကကျွန်တော်ပြောပြရနေရှင်ဘာမှကျွန်တော်ပြောပြရဆိုဘာမှမဟုတ်ဘူးပေါ့နော်တကယ်သူတို့အများကြီးခက်ခဲတာရှိတယ်ဒါပေမဲ့အဲ့ဟာလေးတွေကိုကျွန်တော်မြင်တော့ကျွန်တော်သိတော့လေးပေါ့နော်အဲသူတို့နဲ့ပတ်သက်လို့ရင်းနှီးနှီးဒါကျွန်တော်တွေတွေ့ဆုံပြီးစကားပြောပြရတဲ့ခါမှာကျွန်တော်သိကြရတဲ့ဆရာတက်ကြွစရာတွေကိုလည်းကျွန်တော်နောက်ဗီဒီယိုမှာပြောပြပေးမှာဖြစ်ပါတယ်ဗျအားလုံးပဲကျေးဇူးတင်ပါတယ်